မလေးတိုင်းဒေသကြီးကျောက်ဆဲခရိုင်ကျောက်ဆဲမြို့နယ်မှာစီးပွားရေးနဲ့ကုသရေးရေးဝန်ကြီးဌာနကျောက်ဆဲခရိုင်စားသုံးသူရေးဦးစီးဌာနကကြီးမှုကျင်းပတဲ့ကမ္ဘာစားသုံးသူအခွင့်အရေးများနေ့ဟောပြောပွဲခန္ဓာကိုယနေ့နေ့နောက်ပိုင်းကနိပညာတက္ကသိုလ်ကျောက်ဆဲအောင်စန်းခမ်းမမှာကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။နိပညာပေးဟောပြောရမှာနိပညာတက္ကသိုလ်ကျောက်ဆဲမှပေါမခါချုပ်ဒေါက်တာခင်မောင်ရှင်းကရောင်းသားကျောင်းသူများစားသုံးသူရေးရနဲ့ပတ်သက်တဲ့တည်တည်တည်တိုက်တဲ့နည်းပညာတွေကိုရရှိစေလိုပါကြောင်းအေဂျင့်စာပညာသင်ယူပြီးကျောင်းပြီးသွားတဲ့အခါလုပ်ငန်းဝင်မှာအသိပညာပုဒ်ရရရှိစေရန်ဟောပြောပွဲကျင်းပပြုလုပ်ခြင်းဖြစ်ပါကြောင်းစနေတကျအမှတ်သားကျရန်အမှားစကားပြောကြခဲ့ပြီးကျောက်ဆဲခရိုင်စားသုံးသူရေးရဦးသီးဌာနမှခရိုင်ဦးစီးမှုဦးကျင့်ထေက2024ခုနှစ်မတ်လ15ရက်နေ့တွင်ကမ္ဘာစားသုံးသူခွေးများနေ့ဖြစ်ပြီးမြန်မာနိုင်ငံမှာစားသုံးသူကာကွယ်ရေးဥပဒေကို2019ခုနှစ်မတ်လ15ရက်နေ့မှာပြည်ထောင်စုလွှတ်တော်ကပြဋ္ဌာန်းခဲ့ပြီးမြန်မာနိုင်ငံရဲ့အလေးထားပါဝင်ဆောင်ရွက်မှုမှာကမ္ဘာနိုင်ငံများအနေနဲ့ထပ်သားတဲ့ရှိနေပါကြောင်းမြတ်တအလေးမူတာဝန်ယူစားသုံးသူအကျိုးပြုဉာဏ်ရည်ရုဟုတဲ့စံသက်တဲ့ဤပညာတစ်ခုကိုရည်ညွှန်းဖော်ထုတ်ထားပြီးနောက်ဆုံးမောင်ဤပညာတစ်မျိုးဖြစ်တဲ့ AI ဟုခေါ်တဲ့ဉာဏ်ရည်ရုဤပညာဟာကုံရောင်းကုံဝဲပြုလုပ်သောနေရာမှာလဲစားသုံးသူများစိတ်နှစ်သက်မှုဝယ်ယူမှုပုံစံတွေကိုလေ့လာသိသိပြီးရောင်းချမှုလုပ်ငန်းတွေကိုအထောက်အကူပြုပါကြောင်းရှင်းလင်းပြောကြားခဲ့ပြီးစားသုံးသူကာကွယ်ရေးလှုပ်ရှားမှုတည်ပညာပေးဗီဒီယိုပြသပေးခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးကျောက်ဆဲခရိုင်စားသုံးသူရေးရာဦးသီးဌာနစားသုံးသူရေးရာတာဝန်ခံဦးစော်မင်းလက်ကစားသုံးသူကာကွယ်ရေးနဲ့ပတ်သက်တဲ့တာဝန်များစီးပွားရေးလုပ်ငန်းရှင်များရဲ့တာဝန်များစားသုံးသူတောင်းဆိုနိုင်တဲ့ခွင့်ရများတမိချက်ဆိုင်ရာဥပဒေနဲ့ပြဋ္ဌာန်းချက်စသည်တို့ကိုဟောပြောခဲ့ပြီးကျောက်ဆယ်မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာမင်းထက်စိုးကဒေအန်အေဖြစ်စေတဲ့စားသုံးသူကျန်းမာရေးဆိုင်ရာအစားအစာများအကြောင်းကိုရှင်းလင်းပြောကြားခဲ့ပြီးကျောက်ဆယ်ခရိုင်စားသုံးသူရေးရာဦးစီးဌာနမှခရိုင်ဦးစီးမှုဦးကျင့်ထေကနိပညာတက္ကသိုလ်ကျောက်ဆယ်ပါမခချုပ်ဒေါက်တာခင်မောင်ရှင်ကစားသုံးသူကာကွယ်ရေးဥပဒေဆောင်များပေးအပ်ခဲ့ကြောင်းနဲ့အမှတ်တရစူပေါင်းမတန်းတပ်ပေါ်များရိုက်ကူးကြကြောင်းသိရပါတယ်ကျွန်တော်ကတော့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနစားသုံးသူရေးရာဦးစီးဌာနကကြောက်ဆဲခရိုင်ခရိုင်ဦးစီးမှုဦးကျင့်တီဖြစ်ပါတယ်ကျွန်တော်တို့ဒီကြောက်ဆဲခရိုင်နည်းပညာတက္ကသိုလ်မှာကျွန်တော်တို့ကနေ့လာပြီးကျင်းပတဲ့ကမ္ဘာစားသုံးသူများနေ့စားသုံးသူများခွေးများနေ့မှာကျွန်တော်တို့လာပြီးကျင်းပတဲ့ရည်ချက်ကတော့ကျွန်တော်စားသုံးသူကာကွယ်ပြီးအကြောင်းကိုသာသုံးသူပြည်သူတွေကိုလည်းသိရှိနိုင်ရတဲ့ဒီအကြောင်းကဆရာဆရာမတွေနဲ့ចောင်းသူចောင်းသားတွေကိုသိရှိနိုင်မှုအတွက်အဲနောက်ကျွန်တော်တို့ဒီကမ္ဘာသာသုံးသူများနေ့အခွင့်အရေးနေ့အခမ်းအနားမှာဆောင်ရွက်ဖို့အတွက်နိုင်ငံတကာမှာလည်းဆောင်ရွက်နေတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းအခုအတိုင်းနဲ့ပြည်နယ်တွေမှာဆောင်ရွက်နေတဲ့ဥစားလေးတွေလည်းသိကြအောင်ရဲ့နောက်ပြီးကျွန်တော်တို့သာသုံးသူအကာအကွယ်ပေးရေးအကြောင်းတွေကျွန်တော်တို့ဌာနအနေပြီးဆောင်ရွက်နေတဲ့ဥစားလေးတွေဒီသာသုံးသူပြည်သူတွေသိရှိနိုင်အောင်ကျွန်တော်တို့ဆောင်ရွက်ပေးခြင်းဖြစ်ပါတယ်ကျောက်ဆက်ခရိုင်ပြန်ဆက်ကပြေးပို့တာဖြစ်ပါတယ်ရှင်